TV4 ပြည်သက်များရှင်ကျမတို့မျိုးသမီးများအတွက်မိမိကိုယ်ကိုယုံကြည်မှုရှိစွာနဲ့လူမှုရေးစီးပွားရေးအိမ်ထောင်ရေးစတဲ့လူမှုဆက်ဆံရေးနယ်ပယ်အသီးသီးမှာအောင်မြင်မှုရရှိစေဖို့အတွက်ခန္ဓာကိုယ်ထိုးဆဆလှပနေဖို့လိုအပ်သလိုမျက်နှာမှာလည်းဝက်ချန်ချင်းသိမ့်နဲ့နေလောင်ကွင်းများကင်းစင်ပြီးစီရင်ဆွဲအသက်ထက်အရွယ်ချင်းချင်းရင်းလူပြိုလှပနေဖို့လည်းလိုအပ်ပါတယ်ဒီလိုအသက်ရွယ်မရွေးစီရင်ဆွဲရုပ်ရည်ချက်ပုံမလူပြိုချော်မှုလှပနေခြင်းနဲ့မျက်နှာနဲ့အချိုးအဆပြည့်ပြည့်သွယ်လျလှပတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ဖို့ဂျင်ဂျာကကူညီဆောင်ရွက်ပေးနိုင်ပါတယ်အလားပါဆိုင်ရာချက်လက်များဟာအမျိုးသမီးများရဲ့ဘဝအတွက်အထူးအရေးပါတဲ့အပိုင်းကဏ္ဍလေးဖြစ်တာမို့အလားပါကိုစိတ်ဝင်စားသူများအတွက်အထောက်အကူအဖြစ်လေ့လာနိုင်စေဖို့ဂျင်ဂျာမှတာဝန်ရှိသူနဲ့အခုလိုတွေ့ဆုံမေးမြန်းဖြစ်ခဲ့ပါတယ်ရှင်မင်္ဂလာပါရှင်မင်္ဂလာပါရှင်ဟုတ်ကဲ့ပါအမရဲ့ဒီစီစာဖြစ်စီလမ်းမှာဝန်ဆောင်မှုတင်တဲ့ပုဂ္ဂိုလ်များရှိပါတယ်ရှင်ကျမတို့ဒီမှာပုံမှန်အားကစားတင်တဲ့ခန္ဓာကိုယ်စီချပြီးတဲ့လုပ်ငန်းနဲ့မျက်နှာနဲ့အသားရည်ပြည့်စုံပြီးတဲ့လုပ်ငန်းဆိုပြီးတော့အဓိကဝန်ဆောင်မှု၃မျိုးရှိပါတယ်ရှင်ဟုတ်ကဲ့ပါရှင်အမတို့ဒီမှာဒီပုံမှန်အားကစားလုပ်ပြီးတော့အထီးချတာနဲ့အထီးချသေးလေးပြီးတော့ပေါ့နော်အထီးချရတယ်အဲ့ဒီနေလေးရဲ့ concept ကိုလည်းပြပြပေးပါဦးရှင်အထီးချတာမှာရေဘူးရအဖြစ်ခန္ဓာကိုယ်ရွယ်စားပုံမူတည်ပြီးတော့ဥမာဖိုက်ဆိုရင်10ရက်မှာအနည်းဆုံး3လက်မှကနေ9လက်မှအထိကျနိုင်ပေမဲ့ကစားပြီးချမယ်ဆိုရင်တော့အဲ့ဒီအတိုင်းခါအနေထားလောက်ကြဖို့2လပွဲ3လလောက်ချိန်ယူပါပါတယ်ရှင်အဲ့ဒီအတွက်ဒါလုပ်တဲ့လူတွေအနေနဲ့သူ့မှာဉာဏ်ပင်ခြင်းတဲ့အကြောင်းအရာအဖရှိတယ်။မင်္ဂလာဆောင်လားဖွဲ့လားနိုင်ငံခြားသွားမဲ့လူလားအဲ့လိုမျိုးအားချင်းအနေနဲ့ပင်ခြင်းနဲ့ဆိုရင်တော့အစီထားသေးလေးပြီးတော့စီထားတဲ့နေရာပို့ပြီးတက်တော့ပါတယ်။အဲ့လိုမှမဟုတ်ပဲဖြည်းဖြည်းနဲ့မှန်မှန်ပင်ခြင်းနဲ့ကျန်းမာရေးနဲ့ကောင်းခြင်းနဲ့ stress တွေရောခြင်းနဲ့ဆိုရင်တော့ပုံမှန်အားသာတင်တဲ့ပို့ပြီးတက်တော့ပါတယ်။သူ့အတွက်ပင်ခြင်းနဲ့အရာဘယ်လောက်ထိအနေလိုလဲပုံမူတည်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်အမားတို့စီမှာဒီအထီးချပေးတဲ့နည်းစနစ်တွေနဲ့အထီးချတဲ့အခါမှာအသုံးပြုတဲ့စက်ပစ္စည်းတွေကလည်းခက်နေပြီးတော့မျိုးစားတုံးနေတာကိုတွေ့ရပါတယ်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ရှင်းပြပေးပါဦးရှင်ဟုတ်ကဲ့ပါအထီးချလုပ်ခြင်းတဲ့လူတွေရဲ့သဏ္ဍာန်မျိုးမျိုးပုံမူတည်ပြီးပုံမှန် vibration စက်တွေနဲ့အထီးချခြင်းတမျိုးပိုခေတ်မီပြီး model ပုံမြင့်နဲ့လက်ရှိနိုင်ငံခြားမှာအသုံးများနေတဲ့ radio frequency စက်တွေ air pressure စက်တွေနဲ့အထီးချခြင်းတမျိုးအစဉ်ပြေအောင်သတ်မှတ်နှိမ်ထားမှုမျိုးနဲ့အစီအစဉ်ပေးထားပါတယ်ရှင်ဟုတ်ကဲ့ပါဒီမှာလာပြီးတော့အထီးထားတဲ့လူတွေပေါ့နော်အငြင်းချင်းချင်းနဲ့အထီးထားနိုင်တဲ့ပုံအမားတို့အနေနဲ့လူများဝန်ဆောင်မှုပေးတယ်ပြီးတော့ဒီအထီးထားတဲ့လူတွေပေါ့နော်ဘုရားတိတာပေါ့နော်အထီးထားရတဲ့ပတ်သက်တဲ့ဘုရားတိတာတွေကိုအမားတို့သိကြပေးပါလားရှင်ဟုတ်ကဲ့ကျမတို့ဆိုင်ကိုအထီးထားကြလို့လာတဲ့လူတိုင်းကိုယောဂရှိမရှိစွာနဲ့သူတို့ရဲ့ကျန်းမာရေးရာဇဝင်ကအစားအသေးစိတ်ပဲကုန်ယူပါတယ်နှလုံးခွဲထားတဲ့လူကိုယ်လက်အင်္ဂါတလီတာတစ်ခုခုဖြတ်တော့အစားထိုးထားတဲ့လူခန္ဓာကိုယ်ထဲမှာစေးကြောင်းထည့်ထားတဲ့လူမျိုးဆိုမလုပ်ပေးပါဘူးဖိုက်ခွဲပြီးခလေးမွေးထားတဲ့လူတွေလည်းအနည်းဆုံးတစ်နှစ်ကြာမှသာလုပ်ပေးပါတယ်ဒီအစီအချလာလုပ်ချင်တဲ့လူတွေအတွက်ကိုကျမတို့ဒီလောင်းတစ်ခုလည်းမဟုတ်ဘူးဒီလိုရဲ့ကောင်းတာဆူတာဆောင်းရံရှောင်းရံတွေကိုကြိုတင်ပြီးလေ့လာနိုင်အောင်အင်တာနက်မှာလည်း website http://www.gingercityland.com မှာဝင်ပြီးတော့ကြိုတင်လေ့လာနိုင်အောင်စီစဉ်ပေးထားပါတယ်ရှင်ဟုတ်ကဲ့ပါဒီဆိုင်မှာအမျိုးသမီးလူတွေအားလုံးစိတ်ဝင်စားကြတဲ့စိတ်ဝန်ဆောင်မှုတွေစတင်ပြုလုပ်ခဲ့တဲ့အကြောင်းနဲ့ဒီအသားတွေသင်ပေးနေပေါ့နော်ဝန်ဆောင်မှုအကြောင်းတွေလည်းပြောပြပေးပါဦးရှင်ဟုတ်ကဲ့ပါနော်ကျမဆိုရင်ငယ်ငယ်လေးကမိတ်ကလေးလာတိုင်းမတောင်မှကျမပါပြီးတော့ဒီ skin care နဲ့ facial treatment ဆိုတာကိုယ့်တဲ့ရနဲ့လုံးဝမဆိုင်ဘူးလို့ပဲတစ်ခါမှသိနေလာခဲ့ပါဘူးဒါပေမဲ့အဲ့ဒီဟာအသက်20ကျော်25ရှိမှမသိတာလည်းမဲ့သက်30ကျော်လာတဲ့အချိန်အဆက်ပြီးတော့ဒီမျိုးရိုးတွေတချို့ကြလာငယ်ငယ်ကတွေ့တချို့ဝိုင်းဝိုင်းလာတယ်လူကမဝပဲနဲ့ညနာကွက်စီစီနဲ့အရင်လိုတင်းတင်းရင်းမရှိတော့ဘူးနဲ့ရောကြလာတာလေမှိုင်းလိုက်လို့ခေါ်တဲ့အရေးကြောင်းကြီးကြီးချီလာလို့ခေါ်တဲ့မျိုးလုံးတောင်ပေါ်အရေးကြောင်းတွေအစားဖြစ်လာတာကိုစတဲ့သတိထားမိတာအစားပြီးတော့ facial lifting treatment ဆိုတာကိုစိတ်ဝင်စားလာပါတယ်အသားရည်ဖြစ်ပြင်ပြီးရဆိုတာတော့မျက်နှာမှာရှိတဲ့ဝက်ချန်တင်းတိတ်မြေလောင်ခွဲစတာတွေကို treatment လုပ်ပေးရပါကျမတို့လုပ်ပေးတဲ့နည်းတွေက massage တွေ skin care တွေအမြင်မရှိတဲ့ facial လုပ်တဲ့စက်တွေနဲ့ပဲဆောင်ရွက်ပေးတာဖြစ်တဲ့အတွက်တော့ပြည့်စည်နေတဲ့ပုံမူတည်ပြီးတော့အထိုင်းရောက်တော့အထင်ယူရပါတယ်ရှင်မျက်နှာဝန်ဆောင်မှုတိုင်းကိုဆောင်ရွက်ပေးတာမှာလည်းလူလက်ရှိသုံးစွဲနေတဲ့ skin care မျိုးစား facial treatment ယူမှုခြင်းရှိမရှိ botox ထိုးမှုခြင်းရှိမရှိ laser ပစ်မှုခြင်းရှိမရှိစတာတွေကိုအသေးစိတ်မေးမြန်းပြီးတော့ကျမတို့အမှန်တကယ်တာဝန်ယူပေးနိုင်တဲ့ဆိုမှလက်ခံဆောင်ရွက်ပေးပါတယ်ရှင်ကျမတို့ဒီမှာ package လိုက်လာပြီးတော့ facial treatment လုပ်တာရရှိတဲ့လို့ရက်နဲ့လာပြီးတော့တရက်ချင်းပေါင်းတင်ချင်တာမျိုးကိုလည်းလက်ခံဆောင်ရွက်ပေးပါတယ်ရှင်ဟုတ်ကဲ့ပါအမားရဲ့ဒီစင်တာစီတီလန်ကိုကစတမာရဲ့စိတ်ထားလို့ဒီလိုရှိအောင်ဘယ်လိုများဝန်ဆောင်မှုပေးပါလဲရှင်ဟုတ်ကဲ့ကျမတို့စိုင်းကြော်ညာတွေကအစား
လာပြီးသားမင်းသမီးမော်ဒယ်နဲ့မရိုက်ပါဘူးအလွယ်တကူရတဲ့အင်တာနက်ကပုံတွေမသုံးပါဘူးဒီ before after changes ပုံတွေကို Photoshop နဲ့မပြပါဘူးအပြင်မှာတကယ်ဝါတဲ့လူမျက်နှာတကယ်ဖောင်းတဲ့လူကိုခဲရှာကြောင်ညာတော့ခွင့်ပြုပါကြောင်းလက်မှတ်ထိုးပြီးတော့မှအချိန်ယူပြီးတော့ sponsor ပေးပြီးအဆင့်တွေရိုက်ကူးထားခြင်းဖြစ်ပါတယ်ရှင်ကြိုတင်လာပြီးတော့ consulting လုပ်တဲ့လူတိုင်းကိုမရရင်မရဘူးမဖြစ်နိုင်ဘူးရမယ်ဆိုလည်းဘယ်လောက်တိုင်းတာဒီရမယ်ဆိုတာကိုကြိုရှင်းပြပြီးတော့မှသူတို့ကျင်းတဲ့ဆိုမှလက်ခံဆောင်ရွက်ပေးပါတယ်ဝန်ဆောင်မှုလုပ်ပေးတဲ့ဈေးနှုန်းမျိုးကအစားလူကြည့်ပြီးတောင်းတဲ့ဈေးနှုန်းကိုဖြစ်ရတဲ့အောင်တတ်မှတ်နှုန်းထားကိုလည်း fix လုပ်ပြီးသိနေပေးထားပါတယ်ရှင်ဟုတ်ကဲ့ပါရှင်အလှပအရာကိုစိတ်ဝင်စားကြတဲ့မျိုးသမီးတို့တွေအတွက်ကိုဝန်ဆောင်မှုအမျိုးမျိုးပေးနေတဲ့အတွက်ဒီမှာပေးတဲ့ဝန်ဆောင်မှုတွေဟာမကိုယ်တိုင်နားလေတကြံလို့ပြုလုပ်ပေးနေတာလားဒါမှမဟုတ်လို့ရှိရင်အပြင်ကဒီပညာရှင်တွေကိုပေါ့နော်ဖိတ်ခေါ်ပြီးတော့ဒီမှာဝန်ဆောင်မှုပေးတာပါလားရှင်ကျမတို့ဒီမှာဆောင်ရွက်တဲ့ဝန်ဆောင်မှုတိုင်းကိုကျမကိုယ်တိုင်ဒေတာလေ့လာပြီးတော့ကျွမ်းကျင်မှုရှိမှတာဝန်ယူနိုင်မှ customer တွေကိုတာဝန်ယူလက်ခံဆောင်ရွက်ပေးတာဖြစ်ပါတယ်ကျမတို့ဒီမှာဝန်ဆောင်မှုပေးတဲ့ကလေးတွေအစားတက်ပြီးသားလာအတရားမှမရှိပါဘူးအသေးလေးကိုလုပ်ငန်းနဲ့ပတ်သက်တာတွေ customer service နဲ့ပတ်သက်တာတွေစိတ်သက်ထားတာတွေအစားအသေးစိတ်ကျမကိုယ်တိုင်တင်ကြားပြီးတော့မှစိတ်ထားပြီးမှုရှိပြီးဆိုမှ customer ကိုဆောင်ရွက်ခွင့်ပေးတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအမကိုယ်တိုင်ကဒီကျမကြီးနဲ့ပတ်သက်တာရောဒီအသားအီချင်းချင်းတာအလှပကြီးနဲ့ပတ်သက်တာကိုကိုယ်တိုင်လည်းနားလေတကြံတဲ့သူကြောင့်ဖြစ်တယ်ဆိုတော့အမရဲ့အလှပကြီးရာကျမကြီးခန္ဓာကိုယ်ထိသိထားမှုပိုင်းကိုသိကြရအောင်ဆိုဟုတ်ကဲ့ပါအမကျမတို့လုပ်ကြတာကျမကြီးနဲ့ရောအလားပါနဲ့ပါသက်ဆိုင်တဲ့လုပ်သူဖြစ်တဲ့အတွက်ကျမတို့ဒီအလားပါဆိုင်ရာအလုပ်တွေကိုလုပ်ပြီးတော့ကိုယ်ကစားပြီးတော့မှနေရင်ကိုယ်ကစားပြီးတော့ကိုမျက်နှာနဲ့အသားရည်ရမကောင်းဖြစ်ရင်ဒါတွေကဆက်ပါတယ်ကျမတို့ရဲ့ဆိုင်ရာဝန်ဆောင်မှုမယုံကြည်ပါဘူးအဲ့တော့ကိုယ်ကစားပြီးတော့ကိုယ်ခန္ဓာကိုယ်လည်းမဝအောင်သတိထားပြီးအနေထိုင်စားတော့ပြင်နေရပါတယ်နောက်တစ်ခုကမျက်နှာအတွက်ဆိုလို့ရှိရင်လည်းကျမတို့ကဒီဝါဒနာပါလို့လေးလာတယ်လေးလာပြီးလုပ်တဲ့အတွက် patient နဲ့ပတ်သက်တဲ့ဒီ skincare တွေ treatment တွေ massage တွေလည်းအမှန်တန်လုပ်ပြီးတော့ထိနေပါတယ်ရှင်ဟုတ်ကဲ့ပါသင်္ကြန်ဒီနေ့ရဲ့အကြောင်းနဲ့ဒီအလှပကြီးရည်နဲ့ပတ်သက်တဲ့ဘုရားစကားတွေကိုပြည်စုံနဲ့ဖြေသားပြီးတဲ့သင်္ကြန်ဒီနေ့နဲ့ဆက်နေပြီးတော့ကျမအမဒီကအထူးကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါမနိုင်ငံမျိုးပြီးတဲ့ MD ကိုမှအင်းမြင့်ခံရတဲ့သင်္ကြန်ဒီသားအားလုံးကျေးဇူးတင်ပါတယ်ရှင်ပရိသတ်များရှင်မျက်နှာနဲ့ခန္ဓာကိုယ်စီလာချသူများရဲ့အကြံပြုချက်များကိုလည်းအခုလိုကြားသိခဲ့ရပါတယ်ရှင်ကျမရဲ့ပေါင်းဖောင်းတာနဲ့မိနစ်အစီတွေကိုချခြင်းနေမယ်ခွဲစိတ်တာသိထိုးတာသိတော့မှကြောက်လို့လုပ်ဖြစ်ခဲ့ပါဘူးခင်မီ facial set တွေနဲ့မျက်နှာကိုပြီးရင်အောင်ပြင်ပေးတာမို့သိဝင်စားပြီးတော့လုပ်ဖြစ်ခဲ့တာပါရှေ့ရဲ့ရောက်တဲ့နေ့မှာစသိတာလာပြီးတော့10ရက်ရောက်တဲ့နေ့မှာမိနစ်အစီပိုတွေပါကြပြီးမျက်နှာတစ်ခုလုံးစီစီရေးလှပလာတာကိုတိတိကျကျခံစားရတဲ့အတွက်ကျမတို့အရွယ်တင်ပြိုချင်ရင်တော့ကြေကြကိုလာခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်ကျမတို့မျိုးသမီးတွေဟာဆက်လက်ပိုင်းရောက်တဲ့အခါမှာအသားရည်အင်းနဲ့ဓာတ်တွေထုတ်နိုင်စွာတဖြည်းဖြည်းလျော့နေလာပါတယ်။အဲဒါကြောင့် facial lifting လုပ်တာတွေ facial treatment လုပ်တာတွေလိုအပ်လာပါတယ်။ facial lifting လုပ်တယ်ဆိုတာကတော့ cream အကောင်းစားရည်လိမ့်ပြီး facial set ကလေးတွေနဲ့မျက်နှာမှာရှိတဲ့အရေးအကြောင်းတွေကိုပြင်ဆင်ပေးတာဖြစ်ပါတယ်။10ရက်ကြာတဲ့အခါမှာတော့မျက်နှာမှာရှိတဲ့အစီအပိုးတွေမေးစီမှာရှိတဲ့အစီအပိုးတွေဟာတဖြည်းဖြည်းလျော့ပါသွားပြီးမျက်နှာတစ်ခုလုံးတင်းရလာတာကိုခံစားရပါတယ်။အစားအကောင်ပါတဲ့နဲ့နေပူရဲသွားတဲ့အခါမှာဖြစ်ပေါ်လာတဲ့နေလောင်ဘက်တွေဟာလည်းလျော့နေသွားပြီးအသားရည်ဟာတိကျစာနှုတ်ပြီးစီလင်လာတာကိုလည်းကိုယ်တွေ့ခံစားရပါတယ်ဒီမှာဆောင်တဲ့လူကြီးတွေရဲ့အတွက်ဒီချက်ကနာတစ်ကိုနောက်ဆုံးမှသက်သေပြနေလိုက်တယ်ဆိုပြီးတော့ဒီလိုပြန်လာတာပါ။ဒီဆိုင်ရာဆိုရခဏပေါ်မှာဒီနေ့ဝါသူတွေလူတွေကိုပဲဒီလိုဆောင်ရတဲ့တိုင်ရင်းဒီနေ့နာပြီးတက်တဲ့နေရဒီဒီသားဖြစ်တဲ့ဒီကလည်းစိတ်ဝင်စားလို့ဒီကနာလေးကိုလည်းပြစ်တာပါ။ဒီချက်ကနာဒီကရဲ့တလားစီကိုစားလို့နေဆောင်လဲသင်ရတယ်လို့ကျင်းလုံးနဲ့ပြည့်တဲ့နေသွားပါတယ်။ဒီကပြီးတော့စမတ်တင်တာမှာတော့ခန္ဓာကိုယ်ရဲ့ဒီလိုတွေကစတင်ပြီးကြတာပါတယ်။အဲ့ဒါတဲ့ကြောင့်ခန္ဓာကိုယ်ချိုးစားပြီးစကားကိုပေါ်လာပါတယ်။တလားလေးပြီးတော့ခန္ဓာကိုယ်မှာရှိတဲ့ဒီလိုတွေကတားရည်ရတယ်သူပြပြီးတော့စားပါလာပါတယ်။အခုတော့သူကဒီကိုယ်ပြန်မတက်အောင်လို့စားစားကိုလည်းထိန်းနေဒီနေ့မှာလည်းဆက်ပြီးတော့လေးပြင်ရလို့ဒီစားကြနေပါတယ်။
မင်္ဂလာဆောင်လို့ဒီကိုမင်္ဂလာပေါ်မှာလာလို့ရှင်လည်းဖြစ်ဖြစ်ပုံမှန်လာကိုစိုးတာကိုစိတ်တိုင်းကြရဲလို့ဒီညလုံးနဲ့နှစ်ပတ်ကျော်လို့စင်ကြမှာမင်္ဂလာဆောင်ကိုဖိတ်ခေါ်လိုက်ပါတယ်။ MRTV4 ပြည်သူများရှင်အရွယ်တင်လူပြိုတင်းရင်းတဲ့မျက်နှာဝတ်ဆန်းတင်းတိမ်နေလောင်ကွန်များပျောက်ကင်းပြီးကြပဆွတ်တီးတဲ့သားရည်နဲ့အချိုးစားကြတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ခြင်းကမိမိကိုယ်ကိုယုံကြည်မှုရှိစေပြီးကျန်းမာရေးအတွက်လည်းအထူးသင့်တော်တဲ့အတွက်ကျန်းမာပြီးကြပတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်နိုင်စေဖို့လေ့ကျင့်ခန်းလုပ်ချင်တာပဲဖြစ်ပြီးအချိန်မပေးနိုင်တဲ့သူတွေအတွက်အချိန်တိုအတွင်းမှာအစီအစားစေဖို့အတွက်ပဲဖြစ်ပြီးကျင်းဆွဲသက်တဲ့ပုံမိုးလူရဲ့ပြုမြင့်စွာနဲ့ကျင်းလှပစီးလင်းတဲ့အသားရည်ကိုပိုင်ဆိုင်လိုတာပဲဖြစ်ပြီးစနစ်ကျတဲ့ဤပညာများနဲ့အကောင်းဆုံးဝန်ဆောင်မှုတွေကိုကျွမ်းကျင်စွာတာဝန်ယူဆောင်ရွက်ပေးနိုင်တဲ့နေရာကတော့ရှင်းကြပါပဲရှင်။